တငယ်ချင်းမိတ်ဆွေအားလုံးမင်္ဂလာပါခင်ဗျာညမနော်လေး channel ကနေပြီးတော့ channel လေးကျူစုလိုက်ပါတယ်အခုတော့ဆက်ဆက်ပြီးမဲ့အကြောင်းအရာတွေကတော့ငန်းကြီးကြီးဆရာတော်ကြီးများဖော်တော်မူတဲ့ပုံမှန်လေးများလည်းဖြစ်ပါတယ်ဒီအစီအစဉ်လေးကိုနောက်ထောင်ပြီးကျွန်တော်ရဲ့ channel လေးကို subscribe မပေးရသေးတဲ့လူများ subscribe ပေးလို့မေတ္တာရပ်ခံပါတယ်ခင်ဗျာပထမဆုံးပြောပြမဲ့ပုံမှန်လေးကတော့အာနာလုံးတော့ဖေးရင်ခေါ်စရာတော့မရှိဘူးဆိုတဲ့ပုံမှန်ကလေးပဲဖြစ်ပါတယ်တင်ကစားဆရာတော်ကြီးသည်ရန်ကုန်မြို့ရွှေတဘုံဘုရားတို့ပြောင်းလာရင်ဇယက်တဏီယာနာဒါယကာဒါယတာမအပေါင်းတို့ဟာတရားရည်အေးအမြတ်ရှိကိုတက်ကျွေးနေတော်မူစဉ်ကာလဖြစ်သည်တနေ့ပင်ဒါယကာတို့သည်ကားကိုလက်ဆွဲပြီးဆရာတော်ထံသို့ရောက်လာသည်ထို့သောမှာဗုဒ္ဓဘာသာမှနေပြီးအခြားဘာသာတို့ကူးပြောင်းသွားလိမ့်မည်ဒါယကာသည်ဆရာတော်အားဝတ်တည်တော်ရှိခိုးဥစ္စာသည်အရှင်ဘုရားယခုခေါ်လာတော့တပည့်တော်ဤသားသည်အရှာပါလာတို့လိုက်ပါဖောက်ပြဆွေယောမားသည်ကိုတရားသဖြင့်လမ်းပြလျက်ဆုံးမတော်မူပါဖျားဟုခြောက်ထားသည်ထိုအခါဆရာတော်ကဒါယကသားကိုဒါယကလေးတင်းသည်ဗုဒ္ဓဘာသာဓမ္မမျိုးမျိုးဝိမုမိပါဆေဆက်ဆက်ကဆင့်သက်ခဲ့ဆရာဖုံးတော်ကြီးကြောင်း၌အကောင်းဆုံးအကြောင်းကျိုးများကိုသိကြလေပါရန်အတန်တန်သင်ကြားပြီးမှအတက်သားနှင့်အနာခံတိမှုတကယ်လို့အယူတပါးတို့လိုင်းမာယုံကြည်ရတော့အဆက်ပြီးအဖေအတွက်ကြောင့်မဟုတ်မေတော်မူနေသည်အရှင်ဘုရားတပည့်တော်ကိုအဖို့အပေါင်းတို့ကဖျားယောင်းပြီးအတွက်နေရများစွာအခါခါခေါ်များသောကြောင့်အာနာ၍ပါဝင်နေပါသည်ဘုရားတရားကလေးစင်ကျင်စင်စားနှလုံးထားရသည့်အချက်မှာပေါက်ဖတ်သောမိတ်ဆွေအတွက်ပြည့်ရှင်ကောင်းခြင်းနှစ်ပါးကိုအရှာပဲမရှာနှင့်အတေဝနာစပါလာနံပဏိတာမင်းစတေဝနာဖျားဟောလာသည်ကိုငယ်စဉ်ခါကကျောင်းများ၌သင်ကြားကြသည်မဟုတ်လော။ပေါင်းဖတ်သောမိတ်ဆွေရဲ့ရဲ့တို့ကတက္ကူရီသူပဏိတရရှိကြသည်များဖြစ်မူစင်စင်အားဖြင့်တရားနည်းကလမ်းကြောင်းပြကစုစုံမသဖြင့်ဧကန္တကောင်းခြင်းတို့ရောက်ရသည်ရင်တို့မဟုတ်မူ။ပေါင်းဖတ်သူတို့အယူလင်းမောင်းဒုစရိုက်တရားတို့ကိုလက်စားဒီမှန်ကဧကန်ကောင်းခြင်းတို့မရောက်နိုင်ရ။သူတို့၏လက္ခဏာတို့လက်ပါပြုလို့ရမည်အမှန်ဖြစ်သည်။တဝိညာဏကအသက်ရှိသောသူကိုမဆိုထားပြီးအဝိညာဏကတိပ္ပညာဝင်သည်ဒီဇနိယမှာအခြင်းခါသောအပေနှင့်ဝဲရှင်ဆိုင်မိသည့်အတွက်တရပင်အရှုပ်အင်းလျက်ခါခြင်းကိုရောက်ရသောအချက်များပြီးဖျားဟောနိပတ်တပတ်ဝါဟနာဇနိုင်ပြက်ပြရသောအကြောင်းကြံပေါင်းများစွာအားရှိသည်တတိထာ၏စဉ်းစားဆင်ခြင်ရသည်အတပဲမင်းပြောသည့်စကားအရသူတပားကိုအားနာ၍ပါရသည်ဆိုသောအရေးသည်ဈေးဝယ်သောယောက်ျားနှင့်ဇေယောင်းနှင့်မိမတို့ပေါ်တဲ့ကဲ့သို့ဖြစ်နေခြင်းပြီဟုဆရာတော်ကကြေပြန့်စွာဟောသည်ထိုအခါတာယကကဇေဝေဇေယောင်းယောက်ျားနှင့်မိမအကြောင်းဟောတော်မူပါအောင်ဖျားဟုပြောထားလိမ့်သည်ခြေခါကယောက်ျားတဦးသည်အထေပစိုးများဝယ်လိုသည်နှင့်ဇေလို့သွားတယ်အထေဆိုင်တစ်ဆိုင်ရောက်တော့အထေများကိုကြည့်ရှုတယ်မိမိနှစ်သက်တဲ့ပစိုးအစဉ်ကိုတွေ့တော့ဤပစိုးအဖို့ပြောကြမှာမှားလို့ပြောတယ်အဲ့ဒီအခါမှာဇေကမိမကလည်းခင်သမီးပေးစမ်းမှမောင်းကြီးရဲ့ရောင်းနိုင်ရင်ရောင်းပါမယ်လို့ပြန်ပြောတဲ့အဲဒီခါမှာဈေးဝယ်ယောက်ျားကအာနာတဲ့မှာမပေးလို့ရစင်းနဲ့သူတပါအာနာတဲ့အကြောင်းနဲ့3000လောက်လူတွေဆုံးလျက်ကိုလုံးကြီးယခုကြံ၍အမှုမတောင်ဖြစ်နေရပါလိမ့်ကျွန်တော်မှဟုထုတ်ဟပြောတဲ့ထိုအခါဆိုင်ချင်ဈေးတဲ့မိမကမောင်ကြီးမမိသားကုန်တယ်ကျမဖြစ်ပုံတော့မဆိုးပါကျမမှာသူတပါအာနာတဲ့အမှုနဲ့ယခုရှိသည့်တာသမီ6ယောက်ဟာနောက်နောက်ကမအေးတမင်းနာနဲ့ဖေးရင်ခေါ်ကြရတော့မရှိတော့ပါဘူးမောင်ကြီးရဲ့လို့ပြောတတ်ကြွယ်ယခုလည်းဒီမင်းမလည်းအပေါင်းအဖော်များစွာကိုအားနာသည့်အတွက်အယူခံပြရတာနာတကွယ်ဟုခေါ်တော်မူရာတပတ်နှစ်ယောက်မှာများစွာချစ်ခွန်တော်ပြေပြီးတတော်သောညီမကဆရာတော်ရှိခိုးပြီးပြန်ကြနေတော်တယ်တမန်ကျင်အားလုံးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါသည်ခင်ဗျာကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နေတဲ့ရင် like ပေးကြဖို့လည်းအမေပါနေအောင်ခင်ဗျာအားလုံးကိုကျေးဇူးအထူးတင်ပါတယ်ခင်ဗျာ